ตัวมันไปได้รู้จักเปียกแค่ไหนวะเนาะเออตีได้หลูเปียกไล่จ๋าบาแล้วบาเลยจะเราเลยพี่อ่ะพาเอาพี่อ่ะมันไม่ได้ขึ้นเลยหรอกอ่ะอะไรอ่ะกูตลอดเลยย้อนนี่บาเลยอ่ะย้อนเลยสอแกกูก็มีแกไม่ไปก็ไปกูไม่ไปได้มันไม่ได้อยู่สอดิก็รอโหไม่ไปได้อายชีสุริยาอายตะกามาเราเซ็ดสุหลอกชีเนี่ยเซ็ดสุหลอกชีนี่น่ะ ဒါကလည်းမှာဆက်တဆူဆိုတော့ဘယ်စုကိုမပေးဘူးလဲဆိုတော့တိကြတော့ထုတ်ပြန်မသိနေလို့တော့မြင်နေတာပရိသတ်တွေအကုန်လုံးသိအောင်ပေါ့နော်ဟောမတဲဥဆောင်မပေးတာဇန်လောင်းမပေးတာလားကျွန်တော်တို့ကစညုံးကိုမပေးတာလားဒါမှမဟုတ်ရင်ကျွန်တော်တို့ဒီကော့ဆွန်းနေနဲ့ပတ်သက်ပြီးတော့နောက်ခံတီးနေနဲ့ပတ်သက်ပြီးတော့မပေးတာလားအဒီလိုဒီဘိုင်းကိုမပေးတာလားမျိုးစုံပေါ့နော်ဒီနေရာတွေကကျွန်တော်စုတွေအများကြီးရှိတော့ဘ
င်းတယ်ဟာဘယ်သူမှလည်းရှင်းလည်းမရှင်းတာလည်းမတွေ့ရတော့အဲဒါလေးကိုတီးတဲ့လူတွေကတော့ရှင်းရှင်းလင်းစီရှင်းနေလို့တော့ကျွန်တော်ထင်တယ်ရှင်းလင်းမကောင်းလည်းပေါ့နော်ဒါဒါမှရှိတဲ့လူတွေပေါ့ဒီနေ့ကတော့ကျွန်တော်ထင်ကြီးတော်တော်များပေးထားကြတယ်ဆိုတော့ဟိုဝမ်းတာပါတယ်ခြေလဲခြေနိုင်ရပါတယ်ဟိုဆက်လက်ပြီးတော့လည်းအင်းရတယ်အများကြီးဖြစ်ပါတယ်ဆိုတော့ဒီကြပါရလိဖြစ်စေအများကြီးဖြစ်စေကျွန်တော်ဟိုအခုလိုမျိုးပုံနီးလာလေးပို့ပြီးတင်ကြီးပေးလာရတယ်လေကျွန်တော်အနေနဲ့တော်တော်လေးဝမ်းသာပါတယ်ဟုတ်ဒီအကယ်ဒမီဆိုတာကတော့စုပေးပွဲလေဒါဟိုပြိုင်ပွဲတော့မဟုတ်ဘူးပေါ့နော်ကျွန်တော်စုပေးပွဲဖြစ်တဲ့အခါကျတော့ကျွန်တော်တို့ကရွေးချယ်ပြီးသားအကောင်းဆုံးဖြစ်တဲ့လူကတော့ဒါရသွားမှာပေါ့ဆိုတော့ဒီပုံမှာတော့ဘာခံစားမှုမှလည်းမရှိပါဘူးအဓိကတော့ဘသူရရအဲကျွန်တော်တို့ကအကောင်းဆုံးဝမ်းသာကြရမှာပဲဒါဘသူရရနုပညာညီကောင်မောင်မိုက်လေးကဒီလူမျိုးပွဲတစ်ခုမှရတယ်ဆိုတော့အကုန်လုံးရတဲ့လူကိုပြုမယ်နှုတ်ဆက်မယ်ကျွန်တော်တို့ဟိုမရတဲ့အတွက်လည်းကျွန်တော်တို့တခြားငွေချင်းတွေအနေနဲ့ဒါနောက်ဆက်လက်စူးစမ်းဖို့အတွက်အတိတ်တခုထပ်ရတယ်ဒီလောက်ပါပဲဟုတ်လို့ဒီပေကျွန်တော်အနေနဲ့ဒါလူပညာကိုအခုထိန်းရက်တည်နေတာပြိတ္တရဲ့လက်ခံမှုပေါ့နော်ပြိတ္တရဲ့လက်ခံမှုပြိတ္တရဲ့အားတွေနဲ့ပဲကျွန်တော်ကရှေ့ဆက်ပြီးတော့ဟိုရှောက်လန်းရတဲ့လူတစ်ယောက်ဖြစ်ပါတယ်ဆိုတော့ပိတ်တက်ကအားပေးနေသေးတာကျွန်တော်အနုပညာအားနဲ့လှုပ်ပြန်လှုပ်နိုင်တာပေါ့ဆိုတော့ဆက်လက်ပြီးတော့ကျွန်တော်အားပေးတာပါကျွန်တော်ပေးတဲ့အားတွေအကုန်လုံးနဲ့အတကုံကိုယ့်ရဲ့ပိတ်တက်ကိုပြန်ပြီးအားထည့်ပြီးတော့ကျွန်တော်အနုပညာကိုစူးစမ်းပြီးတော့အနုပညာတာဝန်ပေါ့နော်ကျွန်တော်စူးစမ်းပြီးတော့ထမ်းဆောင်သွားပါမယ်လို့ဆက်လက်ပြီးတော့လည်းအားပေးပါအောင်လို့ပြောကြပါ